season လေးကိုကြည့်ရှုအပ်ပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီ season ကတော့ကျွန်တော် cost of coup ပေါ့နော်ဒီမတရားအာဏာသိမ်းခံရခြင်းကြောင့်ပိတ်ဆက်လိုက်ရတဲ့အရာများဆိုတဲ့ counsel လေးနဲ့မက်ဆီမားကနေအပတ်စဉ်တာတင်ဆက်လာတာဒီတစ်ပတ်ဆိုရင်ကျွန်တော်တို့၈ချိန်မြောက်ချက်ခဲ့ပြီပေါ့နော်အဲ့တော့ဒီမတရားအာဏာသိမ်းခံရခြင်းကြောင့်ပိတ်ဆက်လိုက်ရတဲ့အရာတွေကတော့ဒါအများကြီးပဲပေါ့နော်ကျွန်တော်ဒုတိယချင်းစီအနေနဲ့ဆိုလဲကျွန်တော်တို့ရဲ့အသက်အိုးရေး season လေးမလုံးချွန်တော့ဘူးနောက်အသက်ပေးတဲ့ blood အသက်ပေးလိုက်ရတဲ့လူတွေလည်းအများကြီးပဲမတရားဖန်ဆီးခံထားရတဲ့သူတွေလည်းအများကြီးပဲရှိတယ်နောက်ငွေကြေးငွေသားရှာပါတဲ့ဒုက္ခတွေเนาะငွေကြေးတန်ဖိုးတွေရော့ဆင်းသွားတဲ့ဒုက္ခတွေနောက်ကိုဗစ်မှာကျွန်တော်အသက်တည်ပေးရတယ်เนาะကျန်းမာရေးဆောင်ရှောက်မှုတွေအဆင်မပြေတဲ့အတွက်ဆိုတော့ဒီလိုမျိုးတူးချင်းတယောက်ချင်းစီကျွန်တော်မြင်တွေ့နေရတဲ့ဒုက္ခတွေလည်းရှိတယ်လို့နိုင်ငံအလိုက်စဉ်းစားမယ်ဆိုလို့ရှိရင်လည်းကျွန်တော်လူတော်လူကောင်းတွေဆုံးရှုံးရတယ်နောက်ပြီးတဲ့အခါကျတော့လူငယ်တွေကျွန်တော်တို့ရဲ့အနာဂတ်လို့ပြောရတဲ့လူငယ်တွေအသက်တည်ပေးနေကြရတယ်တရားစတာတွေကျွန်တော်တို့ဆုံးရှုံးနေနိုင်ငံတကာအသိမှတ်ပြုမှုတွေကျွန်တော်တို့ပြဿနာဖြစ်တယ်ပေါ့เนาะဆိုတော့အဲ့တော့ဒီလိုမျိုးဆုံးရှုံးနေတာမှုတွေအများကြီးပဲရှိတဲ့အတွက်ကျွန်တော်တို့ကလည်းပဲအသီးသီးရပညာရှင်တွေเนาะကျွမ်းကျင်တဲ့သူတွေကိုကျွန်တော်ဖိတ်ခေါ်ပြီးတော့မှဆွေးနွေးခင်တာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့တစ်ပတ်ကလည်းကျွန်တော်တို့မြန်မာတက်မတော်ပြတ်သုံးချင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်တို့ဆွေးနွေးခဲ့ရတယ်ပေါ့เนาะအဲ့တော့ဒီတစ်ပတ်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့တရားဥပဒေစိုးမိုးမှုပြောင်းဆုံးခြင်းဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်အဲ့တော့ဒီပွဲမှာကျွန်တော်နဲ့အတူတူပါဝင်ဆွေးနွေးပေးဖို့ကိုလည်းကျွန်တော်ဆရာမင်းလွယ်ဦးနဲ့ဆရာကိုမင်းကိုကျွန်တော်ဖိတ်ခေါ်ထားပါတယ်အဲ့တော့ဆရာတို့နေနဲ့မိတ်ဆက်ပြပါအောင်ခင်ဗျဟုတ်ကဲ့ပါကျွန်တော်မင်းလူဟာနော်ဝေနိုင်ငံမှာနေထိုင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကိုမင်းမိတ်ဆက်ပေးပါခင်ဗျာဟုတ်ကဲ့ဒီအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ပီရန်ရဲရရှိလုံးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးဒီလိုတွေ့ဆုံခွင့်ရတဲ့အတွက်ကိုကျွန်တော်ဒီကားဝိုင်းလေးမှာပါဝင်ခွင့်ရတဲ့အတွက်ကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအဲ့တော့ ceremony အလုံးပါဝင်အချိန်ပြီးပြီးတော့ပါဝင်ဆွေးနွေးပေးတဲ့အတွက်ကလည်းကျွန်တော်တို့ Jesus တင်ပါတယ်အဲ့တော့ဆက်ပြီးတော့ကျွန်တော်တို့မေးဖို့မေးချင်တာပေါ့နော်အဲ့တော့ဒီနေ့ဆွေးနွေးပွဲလေးကတရားဥပဒေစိုးမိုးမှုပြောင်းဆုံးခြင်းဆိုတဲ့အခါကျတော့အဲ့တော့တရားဥပဒေစိုးမိုးမှုဆိုတာပါလေပေါ့နော်အဲ့တော့ကျွန်တော်တို့ကဒါဟိုစတော့ရှော့ကတကလာတစ်ချောင်းလုံးဆက်ရနေရှင်အောင်ပါပဲနေခဲ့ရတော့ဒါတွေတရားဥပဒေနဲ့ပတ်သက်လို့ရှင်တည်တည်ဆဲဆဲရေးရေးရသဘောမပေါက်တာတွေအများကြီးရှိတော့တရားဥပဒေစိုးမိုးမှုဆိုတာပါလေတော့ကျွန်တော်တို့မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုဆိုတာရှိရောရှိရလားပေါ့နော်အဲ့ဒါဒီမိန်းကွန်းလေးကိုကျွန်တော်စပြီးတော့ဆွေးနွေးချင်ပါတယ်အဲ့တော့ဆရာမင်းနဲ့ဦးကနေစပြီးတော့ဆွေးနွေးပေးပါခင်ဗျာဟုတ်ကဲ့ပါတရားဥပဒေစိုးမိုးရေးဆိုတာကကျွန်တော်တို့အုပ်ချုပ်သူဆိုတာနဲ့ပြည်သူတွေကြားမှာအခြေခံကြတဲ့အဓိကအချက်လည်းဖြစ်တယ်အဲ့တော့အကြံဉာဏ်အဖြစ်ပြောရမယ်ဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးဆိုတာဥပဒေရဲ့အထက်မှာဘယ်သူမှမရှိဘူးဥပဒေနဲ့ညီအားလုံးကိုစီမံဆောင်ရွက်ရမယ့်ကိစ္စမျိုးဖြစ်တယ်အုပ်ချုပ်သူဆိုရောက်ကိုလည်းဥပဒေချိုးဖောက်လာရင်ချိုးဖောက်မှုအတွက်ရည်ယူနိုင်ရမယ်ပြည်သူတွေချိုးဖောက်တယ်ဆိုလို့ရှိရင်လည်းပြည်သူတွေကိုညှတာစီမံနဲ့တရားစီရင်စနစ်နဲ့ရည်ယူရမယ်ဒါတွေကတရားဥပဒေဆိုင်နှုံးမှာဖြစ်တယ်ဒီစံနှုန်းရှိမှသာတရားဥပဒေစိုးမိုးရေးရှိတယ်လို့ကျွန်တော်တို့ပြောလို့ရမှာဖြစ်တယ်။တရားဥပဒေစိုးမိုးရေးဟာကျွန်တော်တို့နိုင်ငံတိုင်းနိုင်ငံတိုင်းမှာအဓိကအခြေခံကြတဲ့ရေးပါတဲ့အခန်းကဏ္ဍကနေပါဝင်နေတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကလူတွေရဲ့နေစဉ်ဘဝလှုပ်ရှားသွားလာမှုတွေမှာတရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးတော့ကင်းကွာလို့မရတဲ့ချက်လက်တွေအကုန်လုံးရှိတယ်။နောက်ပြီးတော့တခါကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေရနေပြီးတော့အနေဆုံးအကာအကွယ်ပေးထားတဲ့အခွင့်အရေးစံတတ်မှတ်ချက်တွေကိုအကာအကွယ်ပေးမှာကတရားဥပဒေစိုးမိုးရေးရှိမှသာအကာအကွယ်ပေးနိုင်မှာဖြစ်တယ်။အဲ့တော့ကျွန်တော်တို့အနေဆုံးစံတတ်မှတ်ချက်တွေအနေနဲ့ဘာတွေရှိမလဲဆိုရင်လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာစီရင်ခွင့်လွတ်လပ်စွာစီတန်းလေးလည်းပိုင်ခွင့်စတဲ့အခြေခံကြတဲ့အချက်ကြီးသုံးချက်ကိုအကာအကွယ်နဲ့ပြီးနိုင်မှုရာအတွက်ကကျွန်တော်တို့နိုင်ငံတိုင်းနိုင်ငံတိုင်းမှာတရားဥပဒေစိုးမိုးမှုရှိမှသာစီမံဆောင်ရွက်နိုင်မှာဖြစ်တယ်။ဒါကြောင့်တရားဥပဒေစိုးမိုးမှုဟာနိုင်ငံတိုင်းနိုင်ငံတိုင်းအတွက်အရေးပါတယ်။ကျွန်တော်တို့မြန်မာနိုင်ငံအတွက်ဆိုလို့ရှိရင်လည်းပုံပြီးတော့မှအရေးပါတဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။အဲ့တော့တရားဥပဒေစိုးမိုးရေးကိုလုပ်ဖို့ရာအတွက်ကဲဘလူရီစီမံဆောင်ရွက်ကြမလဲဒါတွေလည်းကျွန်တော်ပြန်ပြီးတော့ကြည့်ဖို့လိုပါတယ်အဲ့တော့တရားဥပဒေစိုးမိုးရေးကိုစီမံဆောင်ရွက်တဲ့အခါမှာအစောကပြောသလိုပေါ့နော်ကျွန်တော်တို့ဒီကဏ္ဍကြီး၃ခုရှိတယ်ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးဆိုတဲ့ကဏ္ဍကြီး၃ခုရှိတဲ့အခါမှာအလုံးငါတီးခြားလွတ်လပ်စွာရပ်တည်ပြီးတော့အချင်းချင်းအပြန်အလှန်ထိမ့်မိပြီးတော့မှဒီတရားဥပဒေစိုးမိုးရေးကိုတည်ဆောက်ရမှာဖြစ်တယ်အဲ့တော့အဲ့ဒီလိုတည်ဆောက်တဲ့အခါမှာတရားဥပဒေစိုးမိုးရေးအတွက်ဥပဒေတွေပြဋ္ဌာန်းတဲ့အခါမှာလည်းမှန်ကန်မြတ်တဲ့ဥပဒေတွေပြဋ္ဌာန်းမှုအတွက်ဥပဒေပြည်ရနေပြီးတော့လည်းတ
တဝန်ယူရမှာဖြစ်တယ်။မှန်ကန်မြတ်တဲ့ဥပဒေကိုလိုက်နာကျင့်သုံးဖို့အတွက်ကိုလည်းအုပ်ချုပ်ရေးကနေပြီးတော့တရားလွတ်လပ်စွာတဝန်ယူရမှာဖြစ်တယ်။အဲ့တော့ပြဋ္ဌာန်းထားတဲ့ဥပဒေအနေနဲ့အညီအုပ်ချုပ်စီမံမယ်တရားစီရင်မှုအရာအတွက်လိုအပ်လာပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဒီတရားစီရင်ကဏ္ဍကနေပြီးတော့လူလတ်မြတ်တော်နဲ့စီမံဆောင်ရွက်ရမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီကဏ္ဍကြီး300အပြင်ကိုလူလတ်စွာဆောင်ရွက်နေတဲ့ဒီကဏ္ဍကြီး300ကိုစောင့်ကြည့်ဖို့အတွက်သတင်းမီဒီယာဆိုတာလည်းအရေးပါတဲ့ကဏ္ဍကနေသရုပ်ထမှန်နိုင်ဖြစ်ရှိနေတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒီလိုမျိုးကဏ္ဍကြီး300ရဲ့လွတ်လပ်စွာစီမံဆောင်ရွက်တဲ့ဥပဒေတွေကိုမှန်နေမှားတယ်စသဖြင့်ပေါ့နော်ထိန်းကြောင်တဲ့မှပြီးမဲ့သတင်းမီဒီယာကလည်းသရုပ်ထမှန်တဲ့အဖြစ်နဲ့ရှိမှသာကျွန်တော်တို့မြန်မာနိုင်ငံဒါမှမဟုတ်နိုင်ငံတစ်ခုရဲ့တရားဥပဒေစိုးမိုးရေးဟာမှန်ကန်မြတ်တဲ့မှန်ကန်မြတ်တဲ့စွာဆောင်ရွက်ကြတာရှိတယ်လိုက်နာကျင့်သုံးတဲ့အခါမှာလည်းမှန်မှန်ကန်ကန်မြတ်မြတ်တရားလိုက်နာကျင့်သုံးတယ်ဆိုတဲ့အဖြစ်မျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဟုတ်ကဲ့ပါဆရာကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာနော်။အဲ့တော့ဆရာပြောသွားတဲ့ကိစ္စလေးဆိုကျွန်တော်တို့အာဏာရှင်စနစ်နဲ့ဒီဒီမိုကရေစီနဲ့ဂျားတွေကခြားနှက်ချက်လို့ပြောလို့ရတယ်နော်။အဲ့တော့ဟိုးရင်ခေတ်ကဒီအာဏာရှင်ဆိုတဲ့နေရာမှာဘယင်ခေတ်တရားဆလုပ်ပြီးရတဲ့ဆက်အာဏာရှင်ကာလတလျှောက်ပေါ့နော်။ဆိုလို့ရှိရင်ဒီဆရာပြောတဲ့မန်တိုင်3ခုကတယောက်တည်းကပဲချုပ်ကင်ထားတာပေါ့နော်ဥပဒေပြုလည်းသူပဲတရားစီရင်လည်းသူပဲအုပ်ချုပ်တော်လည်းသူပဲဆိုတော့ဒီဒီမိုကရေစီကြတော့ဒီ3ခုဒီတရားလွတ်လပ်စွာပြည်တည်တယ် check and balance ကျွန်တော်လုပ်ရတယ်လုပ်ရတဲ့ခါကျတော့ဘယ်သူတူတယောက်ကမှမဟုတ်တာလုပ်လို့မရတော့ဘူးဆိုတဲ့ပုံစံမျိုးကိုသွားတယ်ပေါ့နော်စနစ်နဲ့ထိန်းချောင်းထားတယ်လို့ကျွန်တော်နားလည်လိုက်တယ်ပေါ့နော်အဲ့ဒါကိုမှတရားကိုစောင့်ကြည့်တာသတင်းမီဒီယာပေါ့ဒါကြောင့်မလို့ကျွန်တော်တို့က set action နေဆိုလို့ချင်းသတင်းမီဒီယာကိုလွတ်လပ်ခွင့်မပေးဘူးလွတ်လပ်စွာပြောဆိုခွင့်မပေးဘူးဝေဖန်ခွင့်မပေးဘူးအဲကျွန်တော်တို့အခုအာဏာသိမ်းမှုဖြစ်ပြီဆိုတဲ့အခါမှာလေတို့အဓိကဖြိုတာဒီသတင်းမီဒီယာတွေကိုဒီအဓိကတိုက်တာပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီစောင့်ကြည့်ပြီးတော့ပြည်သူလူထုကိုအသိပညာဖွင့်ပေးမိတာလေတို့တော့တိုက်ဖြတ်ကြတယ်ဆိုတော့ဒီအာဏာရှင်နဲ့ဒီမိုကရေစီရဲ့ခြေထားကခြားနှက်ချက်ကိုဆရာပြောပြပေးသွားတယ်ကျေးဇူးအထူးပဲတပါတယ်နော်အဲ့တော့ဒီမေခွန်းနဲ့ပတ်သက်လို့ဒီကိုမင်းဆရာကိုမင်းကောဗာများပြောပြအချင်လာများရှိပါတယ်ဆရာဆရာကျတော့ဒီအုပ်ချုပ်ရေးဘိုင်းကိုထိုက်လျောက်ပါဝင်ပူးခဲ့တဲ့သူဖြစ်တဲ့အတွက်ဆရာအတွေ့အကြုံတွေကိုလည်းညွှန်ဝေပေးစီချင်ပါတယ်အားလုံးမင်္ဂလာပါခင်ဗျကိုကျွန်တော်ကတော့လက်တခုဝင်တယောက်ဖြစ်တော့ဗောနော်ကျွန်တော်ဒီဥရေချောင်းလေးတွေနေပဲအဲ့ဒါလေးကိုနည်းနည်းပါဟိုရှင်းပြချင်တာဗောအများကြီးတော့မဟုတ်ပါဘူးဗျာဟိုကျွန်တော်တို့ဒီဗောနော်ဟိုရဲနဲ့စစ်သားဆိုတာကသဘောတဘာဝချင်းရောလောက်ကင်ဆောင်ရတာချင်းရောကျွန်တော်တို့ကမတူဘူးခင်ဗျဟိုစစ်သားတွေကကျတော့ဗောနော်သူတို့ဒီထမ်းမိတ်အတိုင်းဟိုသူတို့ကလှုပ်ဆိုလှုပ်ရတယ်ဒီသူတို့တွေကသူတို့တန်းတန်းချောင်းမှခနေရပေါ့နော်မိတ်နာခံတတ်မှုအောင်းမွန်ပြီးတော့သူတို့ပြောသလိုနေထိုင်စားတောက်ဖို့အတွက်ကိုပုံစံကွဲချပြီးတော့သူတို့တွေကဟိုလေ့ကျင့်ပေးကြတယ်ပေါ့တန်းတန်းချောင်းမှအနေနဲ့ကဟိုကျွန်တော်တို့ဒီရဲတပ်ဖွဲ့ဆိုတာကကြတော့ဒီနိုင်ငံတော်အေဂျင်နာရေးတို့တရားဥပဒေစိုးမိုးရေးတွေအတွက်ကိုဥပဒေလွတ်ထုံးလုပ်နေတဲ့အညီပေါ့နော်သတ်မှတ်ထားတဲ့ဒီဥပဒေတွေတိုင်းစောင့်ရဲရတဲ့ဥပဒေဘက်သောသားအဖွဲ့အစည်းတွေဖြစ်တယ်ဟိုပြမှုကျူးလို့နဲ့ဒီလိုမဆိုပေါ့ပြမှုကြည့်လို့ねဟိုကြီးငယ်ရုပ်လက်အမြင်ကြီးပေါ့အဲ့ဒီလူတွေကိုဥပဒေထက်မှာမိသူမှမရှိစေရဆိုတဲ့အတိုင်းပေါ့နော်မိသူ့ဟိုမှာမျက်နှာမလိုက်ဖင်းနေကျွန်တော်တို့ကဆောင်ရဲရပါတယ်အဲ့လိုပဲပေါ့ကျွန်တော်တို့ဟိုဒီစစ်အာဏာရှင်ပေါ့ပေါ့အဆက်ဆက်ပေါ့နော်ကျွန်တော်တို့ဒီစစ်ဆိုးရလက်ထက်ပေါ့ဒီ2015မတိုင်ခင်ကာလနေပေါ့နော်အခုဒီ2021ပေါ့နော်ဒီအာဏာသိမ်းပြီးနောက်ပိုင်းမှာအချင်းပြတ်ချစားတာတွေပတ်သက်ပြီးတော့ဗောနော်ဟိုတူညီတဲ့အချက်တွေကတူညီတဲ့အချက်တွေဗောနော်ရေးတွေမှာတူညီတဲ့အချက်တွေရှိခဲ့တယ်ရေးတွေသူတို့ပြောနေကြစကားအတိုင်းပဲဗောဟိုရေးတွေလှုပ်ရှားလို့ကောင်းပြီဟာလားဟိုရေးတွေခြွေဖြစ်တဲ့ခစ်ကိုရောက်ပြီးဆိုပြီးတော့သူတို့တွေကမှတ်ယူနေကြတယ်ဟိုဘာလို့လို့ဆိုတော့ဒီစစ်အာဏာရှင်ရဲ့လက်ကင်ထုတ်ပြီးဖြစ်တယ်ဗောနော်ဒီဟိုဒီမိုကရေစီစံနှုန်းနဲ့မညီညွတ်ဖဲနဲ့ရေးတွေอ่ะဗောနော်လူလောက်ကင်ဆောင်ရဲရတဲ့အတွက်သူတို့တွေကသူတို့လောက်ကင်နေရတာကိုသူတို့တွေကအဲ့ဒါကိုပြုံမှုနေကြတယ်ဗောနော်အဲဘယ်လိုလုံးဆိုတော့သူတို့ကဒီလောင်ကစားတိုင်းနေဟိုမူရေးစီဝါရောင်းဝယ်ရနေစပြီးတော့ဟိုတန်တူတန်စာကောက်တဲ့ဗောနော်ဟိုအဲ့လိုလူတွေရှာနေစပြီးတော့သူကဟိုလိုင်းကြီးတွေကိုအဲတောင်းနေဗောဗျာလိုင်းကြီးတွေတောင်းနေဟိုနောက်တစ်ခုကကျတော့ဟိုပြမှုကျူးလွန်သူဟိုပြည်သူတွေအပေါ်မှာပြမှုကျူးလွန်တဲ့ပြည်သူတွေအပေါ်မှာလည်းအမျက်ထုတ်တယ်ပြမှုကျူးလွန်ခံရတဲ့ပြည်သူတွေပေါ်မှာလည်းအမြဲထုတ်တယ်ပေါ့နော်အဲအဲ့ဒါလေးကိုကျွန်တော်ဥပမာတစ်ခုအနေနဲ့ပြောရမယ်ဆိုရင်ဟိုပစ္စည်းပျောက်
ပစ္စည်းပြောက်လို့ပေါ့နော်ဟိုတရလူတရဟွာရေစကန်မှာအမှုသွားတိုင်တယ်အဲ့လိုပဲအဲ့ဒီတရလူကအဲ့ဒီအမှုတိုင်တဲ့အတွက်ဒီအမှုလိုက်ဖို့အတွက်ပေါ့နော်အမှုစစ်ကိုဟိုလက်ငွေတွေပေးရတယ်အဲအမှုတိုင်ဖို့ဒီလမ်းစေးကုန်ကြတာတွေဆော်ဆရမှုကုန်ကြတာတွေအဲ့လိုကုန်ကြစရိတ်တွေပေါ့နော်ဟိုတိုင်ကယ်စီဖို့ကားစီဖို့အဲ့အရာတွေကိုတရလူကပေးရတယ်ပေါ့နော်အဲ့လိုပဲအဲ့ဒီအမှုတိုင်အရာရှိကရဲရပေါ့နော်အဲ့ဒီလက်အမှုကိုစုံစမ်းပြီးတော့ပစ္စည်းခိုးတဲ့လူကိုမိပါပြီမိသွားပြီဆိုပါဆိုကြဟိုမိသွားပြီဆိုရင်အဲ့ဒီခိုးရပါပစ္စည်းကိုဟိုလက်ခံထားတယ်ပေါ့နော်လက်ခံထားတဲ့ဟိုအပေါင်ဆိုင်နေနေပေါ့နော်ဟိုအဟောင်းဝယ်တဲ့ဆိုင်နေနေပေါ့နော်အဲ့ဒီဆိုင်တွေကနေဟိုတတိယပစ္စည်းကိုပြန်သိမ်းရတော့အဲ့ဒီမှာဟိုခိုးရပါပစ္စည်းဟိုအပေါင်ခံထားတဲ့သူဟိုဝယ်ထားတဲ့သူကလည်းအင်းငွေရလဲထုတ်ပေးလိုက်ရပြီဒီပစ္စည်းကိုတသက်ကံပစ္စည်းကိုပြန်မပေးဘူးဆိုရင်လည်းတသက်ကံပစ္စည်းဟိုဖြောင်းဖြောင်းမှုအဲတသက်ကံပစ္စည်းလက်ခံမှုတွေနဲ့လည်းညီအောင်မယ်ပေါ့နော်အဲပြီးတော့ဒီဟိုပေါ့နော်ဒီအမှုရဲထဲမှာမပါအောင်လို့လေအဲ့ဒီခိုးရမပစ္စည်းလက်ခံတဲ့သူကအမှုစရာရှိကိုလက်ငွေထပ်ပေးရပြန်ရောဟိုကျွန်တော်တို့ရဲစကားနဲ့ပြောမယ်ဆိုရင်တော့ဟိုပေါ့ညာညှိတာပေါ့ဗျာညာညှိရပြန်ရောဟိုနောက်တစ်ခုပေါ့အဲ့ဒီတသက်ကံပစ္စည်းကို၁၀သိန်းလောက်တန်တဲ့တသက်ကံပစ္စည်းကိုတသိန်းနဲ့သိန်းတန်လောက်အဟောင်းဆုပ်လေးနဲ့လဲတာတို့ဟိုပေါင်ထားတာကြာသွားလို့ရောင်းထားတာကြာသွားလို့ဟောင်းသွားတာတို့ဟိုပျက်စီးသွားတာတို့ဆိုပြီးတော့လုတ်တယ်အဲပြီးတော့ရွှေတဲ့ပစ္စည်းတွေဆိုလဲဟိုအရေးကြော်လိုက်လို့ကြော်သွားတယ်တို့အဲ့လိုတွေပေါ့ဟိုလုတ်တယ်ပေါ့ဗျာအဟိုအမှုစင်းနဲ့ပေါင်းပြီးတော့အမှုစင်းဟိုရဲရချင်းနဲ့ပေါင်းပြီးတော့ခိုးရမှာပစ္စည်းကိုပြန်ပေးလိုက်တဲ့ပုံစံလုတ်လိုက်တယ်ပေါ့အဲပြီးတော့ဟိုအဲ့ဒါကြတော့ဒီဟိုဟုတ်ပေါ့ပစ္စည်းခွဲပါပစ္စည်းလက်ခံနဲ့နင်းနာတဲ့ပြည်သူဘက်ကအပိုင်းပေါ့အဲနောက်တစ်ခုကအဲ့တရားလိုအပ်ကြတော့ဒီတခိုးပေါ့နော်ဒီတူတူရဲ့ပစ္စည်းခိုးခံရတဲ့တခိုးကိုမိဖို့အတွက်အာတုမဟူရေစခန်းသွားရပူလိုက်ရဒီလိုက်ရပြီးရဲကိုလည်းလက်ထိုးရအဲအဲ့ဒါမမိခင်ကအဲဒီပစ္စည်းကိုခွဲတခိုးကိုမိတော့ကြတော့လေသူတို့မဟူတရားရုံးသွားရရေစခန်းသွားရပစ္စည်းပြန်ရတော့လေဟူကိုရပစ္စည်းလက်ခံတဲ့သူနဲ့မှုစင်းနဲ့လဝချင်းရိုက်ထားတဲ့ဒီသူပစ္စည်းမဟုတ်တဲ့အဟောင်းဆုပ်တွေပြန်ရရအဲနောက်ဆုံးကြတော့ဒီဟိုပေါ့အခိုးကထောင်ကျသွားတာနဲ့တည်းသူတို့ကဟိုချိန်နေလိုက်ရတာပေါ့ဗျာအဲအဲ့ဒါကအဲ့ဒါလေးကိုကျွန်တော်ဥပမာပြောချင်တာပေါ့အဲသူတို့ကပေါ့နော်ဒီရဲတွေကသူကဒီပြည်သူခံရတဲ့ပြည်သူရှိရလဲအမျက်ထုတ်တယ်ဟိုကျူးလွန်တဲ့ကျူးလွန်နေပြည်သူရှိရလဲအမျက်ထုတ်တယ်ပေါ့အဲအဲ့ဒါလေးကိုကျွန်တော်ဥပမာနဲ့ဟိုပြောပြတာပေါ့နော်အဲ့ဒီမှာကိုရွှေရဲများပေါ့နော်အဲသူတို့တွေကဘာတွေရလိုက်တုံးဆိုတော့တရားလူရှိရလဲဟိုလက်ငွေရလိုက်တယ်ဒါဟိုခိုးရပစ္စည်းလက်ခံတဲ့လူတွေရှိရလဲသူကလက်ငွေရလိုက်တယ်အဲအဲ့လိုပဲပေါ့ဟိုတခိုးဖမ်းပေးလို့ဆိုလဲသူကတခိုးဖမ်းပေးလို့ဆိုပြီးတော့လဲနမီကောင်းရလိုက်တယ်အဲအထက်လူကြီးတွေကိုလဲသူကဖားနိုင်တော့ယာရုတွေလဲရတာပေါ့ဗျာအဲအဲ့ဒါကတော့ဒီဆေယနာရှင်လက်ထက်မှာဒီခစ်ဆက်ဆက်ပေါ့ခစ်ဆက်ဆက်ဖြစ်ပေါ်လာတဲ့အားတွေပေါ့အဲကျွန်တော်ဒီ2015နောက်ပိုင်းပေါ့နော်2015နဲ့ဒီ2020ဒီပေါ့နော်ပြည်သူ့အစိုးရလက်ထက်မှာတော့ဒီပြည်သူ့အစိုးရကပေါ့နော်ဒီကျွန်တော်တို့နိုင်ငံတကာဒီမိုကရေစီစံနှုန်းတွေနဲ့အညီပေါ့နော်ပြည်သူလူထုကိုပြည်သူလာရင်အဓိကဆိုပြီးတော့ပြည်သူလူထုကိုဒီမိုကရေစီအခွင့်အရေးတွေအပြည့်ဝပေးခဲ့လို့ဟိုကျွန်တော်တို့ဒီဟိုမျိုးတွေပေါ့ဒီကိုရှိရဲတွေကအနေစားမချောင်တော့အဲ့အဲ့ဒါကြောင့်မို့ဒီအချို့စီရီယံမလုပ်တဲ့ရဲတွေကဒီအာနာသိန်းနာကိုပျော်မွေ့နေကြတယ်ပေါ့အဲပျော်မွေ့နေကြတယ်အဲနောက်တစ်ခုကအခုဒီအာနာသိန်းပြီးနောက်ပိုင်းမှာပေါ့နော်ဘလူးဥရီတွေပြတ်သုံးကုန်လေဆိုတော့ဒီရဲတွေကဒီဆက်ကဆက်ရဲ့ဒီလက်ပါစီပေါ့နော်လက်ပါစီဟိုတက်သားတွေနဲ့ပေါင်းပြီးတော့စစ်စေးဂိတ်တွေမှာပြည်သူတွေထံကနေလမ်းငွေတောင်းခံတာတွေရှိတယ်ဟိုဖန်စီရမိတဲ့လူတွေကိုလည်းညှင်းမဲ့နှိပ်စက်တယ်အပြီးရင်အဲ့ဒီစစ်သားတွေကဖမ်းသွားပြီးတော့သူတို့စစ်ဆေးပြီးလို့ရဲစခန်းကိုပြန်ပို့လိုက်လို့ပြန်လှုပ်ရမယ့်လူတွေဆိုလဲဟိုဘောင်းမှုခွင့်နဲ့ပေါ့နော်ဖမ်းပြီးတော့ပြန်လှုပ်ရမယ့်လူတွေဆိုလဲမိသားစုကိုဆက်သွယ်ပြီးတော့ဟိုသူတို့ပတ်စံတွေတောင်းတာတွေဟိုငွေတွေလမ်းငွေတွေတောင်းတာတွေရှိတယ်ပေါ့နော်ဒီကျွန်တော်တို့ဒီအာနာသိမ့်ပြီးပေါ့နော်ဒီကျမတို့ကပေါ့နော်ဒီစစ်ဆိုးရကအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဟိုကျွန်တော်တို့အရင်တော့ကပေါ့နော်တရားဝင်ချမှတ်ထားတဲ့ရှင်းသုံးခဲ့တဲ့ဒီဥပဒေတွေဟာရာဇသက်ကြီးစာအုပ်တွေဒီဥပဒေစာအုပ်တွေအတိုင်းမဟုတ်ဖ ೇನೆ
รู้ประเสริฐแค่พอดาอุบัติเหตุขึ้นน่ะบ่เออแต่หาတော့ခုလက်ရှိကျွန်တော်တို့ဒီစစ်ဆိုးရလက်ထက်စစ်ကောင်စီလက်ထက်မှာဟိုကျွန်တော်တို့ဒါဥပဒေပြတ်သုံးသွားတယ်ဆိုရယ်โอเคကြောင်းလေးပါခင်ဗျာโอเคကျေးဇူးတင်ပါတယ်โอเคပါခင်ဗျာโอเคပါဆရာကိုပင်တကယ်ကိုဘယ်လိုပြောမလဲကိုအတွေ့အကြုံဂျုံခဲ့ရတဲ့အတွေ့အကြုံတွေပေါ့မူတည်ပြီးတော့ဆွေးနွေးပေးသွားတာတကယ်ကွက်ကွက်ခွန်ခွန်မြင်သာစီရယ်ပေါ့เนาะအဲ့တော့ဆရာတို့เนี่ยအခုဆွေးနွေးသွားတာလေးကိုကျွန်တော်ဟိုနားလေတလို့အနှစ်ပြန်ချောလို့ရှိရင်တော့ကျွန်တော်တရားဥပဒေစိုးမိုးရေးဆိုတဲ့နေရာမှာဟိုစကလုံးကဟိုစိုးမိုးရေးဆိုတာလည်းပါတယ်လို့ဒီဘက်ကဥပဒေကလည်းတရားမျှတမှုရှိမှုလည်းလိုအပ်တယ်ပေါ့နော်ဆိုတော့ဖျံမြင်ရပါဇက်တဲ့ထွက်ရဲ့ဥပဒေတွေနောက်သူတို့ရဲ့ဒီဆက်ရနေစနစ်ကိုကာကွယ်ဖို့အတူတူရဲ့အကျိုးစီးပွားကာကွယ်ဖို့အတွက်ထုတ်ထားတဲ့ဥပဒေတွေဆိုလို့ရှိရင်လည်းဒါဘာမှအတိတ်ပဲရှိမှာမဟုတ်ဘူးဆိုတော့ပြည်သူလူထုကိုအကာအကွယ်ပေးတဲ့တရားမျှတတဲ့ဥပဒေတွေပြဋ္ဌာန်းဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်ဆရာမင်းတွေပြောသွားသလိုမျိုးမျှတတဲ့ဥပဒေပြည်ရေးကဏ္ဍကလည်းဒါကျွန်တော်တို့ကအရေးကြီးတယ်လို့ပြောရမှာပေါ့နော်ဟုတ်ပြီတရားဥပဒေတရားမျှတတဲ့ဥပဒေတွေတော့ပြဋ္ဌာန်းလိုက်ပြီအဲ့ဒါဆိုးမမှုရှိဖို့လည်းလိုအပ်တယ်ပေါ့ဆိုတော့လွယ်လွယ်ပြောရအောင်တော့သူ့ရဲ့အပေါ်မှာဘယ်သူမှရှိမနေဘူးပေါ့နော်ကျွန်တော်ငယ်ငယ်ကကြည့်ရတဲ့ဟိုပြည်သူတရားရှင်ပေါင်းချင်းဇကားတွေအရလိုမျိုးပေါ့ဘယ်သူပဲအပြစ်လို့အဲဒါတူညီတဲ့ပြည်ထောင်ပေးခံရမယ်ပေါ့နော်ဆိုတော့ဘယင်းအမျိုးပဲလို့ဝင်ကြီးပဲလို့စသဖြင့်ဟိုဘယ်သူမဆိုတူညီတဲ့အပြစ်ဒဏ်အောက်မှာဒီဥပဒေရအောင်ရှိရမယ်ဆိုတော့ဟာကိုကျွန်တော်တို့ကဆုလို့ရပါပေါ့နော်တော်တော်ကျွန်တော်ပြီးခဲ့တဲ့ဆေးရနာရှင်ကာလတစ်ချောင်းမှာလေဒီလိုမျိုးတရားဥပဒေဆိုးမမှုမရှိခဲ့ဘူးနောက်ဆုံးပေါ့နော်ကျွန်တော်တို့ခုနပြောတဲ့ပြည်သူအစိုးရကလာလို့ပြောလို့ရတဲ့2015-2020ချားထဲမှာတော့မကျွန်တော်တို့ဒီလိုမျိုးတရားဥပဒေစိုးမိုးမှုအပြည့်အဝမရခဲ့ဘူးပေါ့ကိုပြည်သူအချင်းချင်းတော့အဆင်ပြေလိမ့်မယ်ခုနဆရာမင်းလည်းပြောဆရာကိုမင်းပြောတယ်လို့မျိုးရေးရေးရဲ့ဒီတချို့သောလောက်ရက်လေးတွေနော်ဟိုခုနသူတို့ကိုတွန်းတင်လိုက်တော့တန်တန်းပေးလိုက်တာမျိုးတွေရှိလာလိမ့်မယ်ဒါပေမဲ့တကယ်အကြီးစားတကယ်စစ်တပ်ကလူတွေနဲ့အတိုင်းဝိုင်းနဲ့တော့ထိလို့ရှင်တော့တရားဥပဒေစိုးမိုးမှုတွေမရခဲ့ဘူးပေါ့နော်မြင်သားတဲ့ဥပမာဆိုကျွန်တော် Victoria ကိစ္စလို့ပြောရမှာပေါ့နော်အားလုံးသိကြတဲ့တတ်ငယ်ပြည်မှုကိစ္စတစ်ခုဆိုလို့ရှင်တနင်္ဂနွေလုံးတောင်းဆိုရဲတိုက်တော့နေလူတိုင်းလည်းသိရဲဒါပေမဲ့တရားမျှတမှုမရခဲ့ဘူးပေါ့နော်ဆိုတော့အဲ့လိုကိစ္စတွေကျွန်တော်တို့ကရှိကြတဲ့အခါမှာပြီးခဲ့တဲ့ကာလမှာလည်းဒီလိုတရားဥပဒေစိုးမိုးမှုတွေမရခဲ့ဘူးအခုဒီကာလမှာကျတော့ပို့ပြီးတော့ဆိုးသွားတယ်ပေါ့နော်ဒီ2021မှာကျတော့ဘိုးဆိုးသွားတဲ့နေရာမှာဆရာပြောသွားတဲ့ဆရာကိုမင်းပြောသွားတဲ့အချက်ကလေးကျွန်တော်တို့ပြောရလို့ရှိရင်တော့ဘာသွားတွေ့ရလဲဆိုတော့အမိတ်နာခံတရားလို့ကြောက်လွန်ရလို့ဒီစစ်သားတွေရေးတွေကဒီဆက်အနာရှင်ထောက်ခံနေတာမဟုတ်ဘဲနဲ့ဒီဆက်အနာရှင်စနစ်ကြောင့်တို့မှတွေ့ဝဲပြီးတော့အကျိုးကျေးဇူးတွေအများကြီးရနေတဲ့အခါမှာဒီစနစ်ဆိုးကိုတို့ကဆက်ပြီးတော့အသက်ရှင်စီနေတယ်ပေါ့နော်အဲ့ဒီမှာတို့ပါဝင်ပြီးတော့မှဒီထိပ်ပိုင်းကောင်းဆောင်လေးနဲ့အတူတူပဲပြည်သူလူထုကိုကျွန်တော်တို့ဒုက္ခတွေပေးနေရလို့ပဲအတူတူပြောချပါဆိုပေါ့နော်အဲ့လိုမျိုးလုပ်နေတာလည်းအများကြီးတွေ့ရတယ်ပေါ့ဒီသဘောတဘာဝလေးကိုရှင်းပြပြီးသွားတာဆရာတို့လည်းကျေးဇူးတင်ပါတယ်ပေါ့နော်ဒုတိယမေခေါ်ကတော့ကျွန်တော်တို့ပါလေးဆိုတော့အခုဆိုတာကျွန်တော်တို့အားလုံးလည်းသိတဲ့အတိုင်းပေါ့နော်ပြည်သူကပြည်သူဟိုစောင့်ရှောက်ကာကွယ်နေရတဲ့အနေအထားဖြစ်တယ်ပေါ့ဖြစ်တဲ့အခါကျတော့ကျွန်တော်မြန်မာပြည်သူတွေအနေနဲ့တည်ထားတဲ့နိုင်ငံတကာဥပဒေရေးရာလေးတွေနဲ့ပတ်သက်လို့ဆရာတို့ကိုမျှဝေပေးစီရှင်တယ်ပေါ့နော်အခုဆိုလည်းကျွန်တော်တို့ဒါစစ်ကောင်စီရဲ့အကြမ်းဖက်စစ်တပ်ရဲ့တကယ်ကိုမှဥပဒေမဲ့လုပ်ရတဲ့နော်ဟိုလူခွင့်ရေးချိုးပေါက်တာတွေနော်ဆိုတော့ဒါတွေကျွန်တော်အများကြီးပဲဟိုတွေ့နေရတယ်ပေါ့နော်ဆိုတော့ရွာလုံးချက်မီးရှို့တာတွေအရှင်လက်လက်မီးရှို့တာတွေနောက်ကနေတိုက်တက်တာတွေဒါတွေကျွန်တော်အများကြီးပဲမီဒီယာတွေမှာတွေ့နေကြရတယ်တွေ့နေကြတဲ့အခါကျတော့ဒါတွေနဲ့ပတ်သက်လို့အခုနိုင်ငံတကာခုံရုံးနေတင်ဖို့ကြိုးစားနေတာတွေလည်းကျွန်တော်တို့သတင်းတွေတွေ့ရတယ်ပေါ့အဲ့တော့ဒါနဲ့ပတ်သက်လို့ပြည်သူလူထုအနေနဲ့လည်းသိထားတဲ့နေရာတွေအများကြီးရှိမယ်လို့ထင်ပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့လည်းမျှဝေပေးစီချင်ပါတယ်ခင်ဗျအဲ့တော့ဆရာမင်းလွင်ဦးကအစပြီးတော့ပြောပြပေးပါခင်ဗျဟုတ်ဟုတ်ကဲ့ပါကျွန်တော်တို့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့အစောကပြောတဲ့အထက်မှာလည်းကျွန်တော်နည်းနည်းတော့ကြံသွားတာပေါ့နော်ဘာဖြစ်လို့လဲဆိုတော့တရားဥပဒေစိုးမိုးရေးကိုအကောင့်တက်ပေါ်တဲ့အခါမှာကျွန်တော်တို့လွတ်လပ်တဲ့တရားစီရင်ရေးနဲ့မျှတတဲ့တရားခွင်ဆိုတာလုံသောမှပင်ရေးပါတဲ့ခန်းကဏ္ဍမှာပါတယ်တရားစီရင်တဲ့အခါမှာတရားစီရင်ကဏ္ဍမှာတာဝန်ယူတဲ့လူတွေအလုံးကလွတ်လွတ်လပ်လပ်နဲ့အမိကိုကင်းကင်းနောက်ဆက်ကင်းကင်းနဲ့စီမံဆောင်ရွက်နိုင်မှသာလွတ်လပ်တဲ့တရားစီရင်စနစ်ကိုပေါ်ဆောင်နိုင်မှာဖြစ်တယ်။အဲ့တော့လွတ်လပ်တဲ့တရားစီရင်စနစ်ပေါ်ဆောင်နိုင်မှုအတွက်ကိုလည်းနိုင်ငံတော်ကနေပြီးတော့လိုအပ်တဲ့တရားစီရင်ကဏ္ဍအတွက်လိုအပ်တာမှန်သမျှကိုစီမံထောက်ပံ့ပေးရမယ်။ဥပမာအဖြစ်တရားသူကြီးတွေလစာလုံလောက်စွာပေးရမယ်။နောက်ပြီးတော့တရားရုံးရဲ့ဇီးတွေကုန်ကြမယ်ဟိုကုန်ကြစည်းတွေအားလုံးကိုနိုင်ငံတော်ကနေပြီးတော့ထောက်ပံ့ကူညီပေးရမှာဖြစ်တယ်အဲ့ဒီလိုတရားသူကြီးတွေအနေနဲ့စိုးရိမ်ပူပန်မှုကင်းစွာစီမံဆောင်ရွက်နိုင်မှသာလွတ်လပ်တဲ့တရားစီရင်စနစ်ကိုအကောင့်ထဲပေါ်နိုင်မှာဖြစ်တယ်အဲ့တော့လွတ်လပ်တဲ့တရားစီရင်စနစ်ကိုအကောင့်ထဲပေါ်နိုင်ရုံနဲ့ပြီးပြီလားဆိုတော့မပြီးသေးပါဘူးကျွန်တော်မျှတဲ့တရားခွင်လည်းရှိဖို့လိုတယ်မြတ်ရတဲ့တရားခွင်ဆိုတာတရားခွင်ရောက်လာပြီဆိုရင်တရားခံပြည့်တဲ့ဆွဆွဲခံသူရဲ့အခွင့်အရေး
အဲ့ဒါတွေကိုဘလို့ကျွန်တော်တို့အပြည့်ဥပဒေပြဋ္ဌာန်းခြင်းတည်းတည်းနဲ့ညီဘလို့အပြည့်ဝစီမံဆောင်ရွက်ပေးမလဲဒါတွေကလည်းကျွန်တော်တို့အရေးကြီးတဲ့ကဏ္ဍအနေပါတယ်နောက်ပြီးတော့တရားစွဲဆိုမှုမစတင်ငယ်မှာရရှိတင်တဲ့စွတ်စွဲခံရသူရဲ့ခွင့်အရေးတရားခွင့်စစ်ဆေးနေစဉ်တွင်းမှာရရှိတင်တဲ့စွတ်စွဲခံရသူရဲ့ခွင့်အရေးနောက်ပြီးတော့တရားအမှုတွေစစ်ပြီးသွားလို့ရှိရင်အမှုပြီးသွားပြီမဲ့နောက်ပိုင်းနေမှာဆက်လက်ပြီးတော့ရရှိနိုင်တဲ့ယူကန်ကွင့်ပြင်ဆင်ကွင့်စတဲ့အခွင့်အရေးတွေလည်းလိုအပ်တယ်ဆိုတာကိုကျွန်တော်အနေနဲ့ဖြည့်ဆွတ်ပြီးတော့ပြောချင်ပါတယ်ဒါတရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့လိုအပ်တဲ့ဥစ္စာကိုပြောရမယ်ဆိုလို့ရှိရင်အဲ့ဒီထပ်ဖြည့်ပြီးတော့ပြောချင်တဲ့အကြောင်းချက်ဖြစ်တယ်နောက်ပြီးတော့တရားဥပဒေစိုးမိုးရေးကကျွန်တော်တို့မြန်မာနိုင်ငံမှာအခုလောလောဆယ်ဆယ်ရှိနေပြီလားမရှိဘူးလားအခုကျွန်တော်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတရားဥပဒေစိုးမိုးရေးဆိုတာကျွန်တော်လုံးဝကိုပျောက်ပြက်ဆုံးနေတဲ့အခြေအနေရှိတယ်။ပျောက်ဆုံးနေတဲ့အခြေအနေမှာရှိတယ်လို့ကျွန်တော်တို့မြင်ရတယ်။ဘာဖြစ်လို့လဲဆိုတော့ကဖွဲ့စည်းပုံအခြေခံဥပဒေအရခွင့်ပြုထားတဲ့နိုင်ငံသားတွေရဲ့အခြေခံလွတ်လပ်ခွင့်ကိုတော့မှရုပ်သိမ်းခံထားရတဲ့အခြေအနေမျိုးဖြစ်တယ်။နိုင်ငံတိုင်းနိုင်ငံတိုင်းအနှံ့မြို့နယ်တွေမှာစစ်ခုံရုံးနေစစ်ဒေသတွေကြီးညာပြီးတော့စစ်တရားရုံးနေနဲ့ဖွဲ့စည်းတည်ထောင်ပြီးတော့စီမံဆောင်ရွက်နေတဲ့ကိစ္စတွေရှိတယ်။အဲ့တော့ဒီဥစ္စာတွေကကျွန်တော်တို့တရားဥပဒေစိုးမိုးရေးကိုလုံးဝမျက်ကွယ်ပြုပြီးတော့ဆောင်ရွက်နေတဲ့ကိစ္စတွေဖြစ်တယ်လို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျ။တရားဥပဒေစိုးမိုးရေးဟာအခုလုံးဝကြောက်ကြွယ်နေတဲ့အခြေအနေမှာရှိတယ်။မြန်မာနိုင်ငံရဲ့အခြေအနေကရဲထောက်လှမ်းရေးတွေစောင့်ကြည့်နေတဲ့police state ဆိုတဲ့လူမျိုးပေါ့နော်အာဏာရတွေရဲ့ချင်းချောက်မှုအောက်မှာပြည်သူလူထုတွေရဲ့နေစဉ်ဘဝကခက်ခဲလှုပ်ရှားနေမှုကနေရတဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်အနေနဲ့ဖြည့်ဆွတ်ပြီးတော့ပြောချင်ပါတယ်ဒါတရားဥပဒေစိုးမိုးရေးပိုင်းနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီလိုပြောချင်ပါတယ်အဲ့တော့အစောကပြောသလိုပေါ့နော်ကျွန်တော်တို့ဒီနိုင်ငံတကာတွေမှာကျွန်တော်တို့အပြစ်ပေးရေးယူနိုင်ဖို့အတွက်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုစီမံဆောင်ရွက်နေလဲဆိုတာလည်းကျွန်တော်တို့ပြည်သူတွေသိအောင်ပြောဖို့လိုတာပေါ့နော်အဲဒီစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံအတွင်းမှာအကြမ်းဖက်ဖြိုခွင်းတဲ့ကိစ္စရပ်တွေလူသားဒုဗိုလ်ကျူးလွန်တဲ့ကိစ္စရပ်တွေလူသားမဆန်စွာပြစ်မှုဆောင်ရွက်တဲ့အနာပိုင်းရဲ့လုံရက်တွေဟာတော်တော်စိုးစိုးဝါးဝါးကိုပေါ်ပေါက်နေတဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။အဲ့တော့အကျဉ်းငင်းညက်စွာဆန္ဒပြတဲ့လူတွေကိုကားနဲ့တိုက်တတ်တာရှိတယ်။နော်နောက်ပြီးတော့တခါမတရားရဲပြစ်ခတ်ဖမ်းဆီးတဲ့ကိစ္စတွေရှိတယ်။ဒါတွေအခုလက်ရှိကျွန်တော်တို့နေ့စဉ်ကြုံတွေ့နေရတဲ့ကိစ္စမျိုးဖြစ်တယ်။နောက်ပြီးတော့တခါကျွန်တော်တို့ဒီ PDF တွေအားကြီးတဲ့ဒေတာတွေမှာဆိုလို့ရှိရင်လည်းအရှင်နဲ့မီးရှို့ပြီးတော့ရွာကိုမီးရှို့တယ်လူတွေကိုမီးရှို့တယ်ဆိုတဲ့အဆင့်ကြီးအခါမှမြုံမှန်းလို့မရနိုင်တဲ့ရက်ဆက်ကြံ့ကြုံမှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်တွေ့နေရတယ်အဲ့တော့ဒီလိုမျိုးလူမဆန်စွာဆောင်ရွက်တဲ့ကိစ္စရပ်တွေကိုကျွန်တော်တို့လူသားတို့အပေါ်မှာကျူးလွန်တဲ့ကိစ္စရပ်တွေဖြစ်နေရေးရနိုင်ဖို့အတွက်ကိုလည်းအခြေအနေတွေစုဆောင်းနေတာကိုကျွန်တော်တွေ့ရတယ်နိုင်ငံတကာတရားရုံးနိုင်ငံတကာပြည်မှုဆိုင်ရာတရားရုံးကလည်းတရားစွဲနိုင်ဖို့အတွက်စီမံဆောင်ရွက်နေတာတွေရှိပါတယ်အဲ့တော့အဲ့ဒီလိုမျိုးစီမံဆောင်ရွက်တဲ့အခါမှာအစိုးရတိုင်းသားဒေသတွေမှာလူသားစုအပေါ်မှာကျူးလွန်တဲ့ပြစ်မှုတွေတော့မတည်မှုကိုလက်နဲ့တဝဲကျူးကျင်နေတဲ့ကိစ္စရပ်တွေနောက်ပြီးတော့တခါဒီတိုင်းသူပြည်သားတွေအပေါ်မှာရဲဆက်ဆက်ကျိုးခွေးနေတဲ့ကိစ္စအဒီနဲ့ပတ်သက်လို့ကျွန်တော်တို့အချက်အလက်တွေစုဆောင်းနေတယ်ရရှိတဲ့အချက်အလက်တွေကိုလည်းကျွန်တော်တို့ဒီအဖွဲ့အစည်းကြီးမျှဝေပြီးတော့ကနိုင်ငံတကာတရားရုံးမှာတရားစွဲနိုင်မှုအတွက်စီမံဆောင်နေတာလည်းကျွန်တော်ရှိပါတယ်အဲ့တော့အဲ့ဒီကိစ္စကလောလောဆယ်ဆယ်တော့မဖြစ်နိုင်ဘူးဆိုပေမဲ့ကျွန်တော်တို့ဒီဆီအာနာတိမ်ပြီးတဲ့နောက်ပိုင်းမှာဖြစ်တဲ့အမှုတွေရဲ့နောက်ပြီးတော့အဲ့ဒီတဲ့အရင်ပေါ့ဗျာကျွန်တော်2012လောက်ကလေးကနေပြီးတော့ဖြစ်လာတဲ့တိုင်းသားနေပြည်တော်တွေမှာဖြစ်တဲ့ပြစ်မှုတွေပေါ်မှာဆွဲဆိုတဲ့ကိစ္စရပ်တွေရဲ့အဲ့ဒါတွေအားလုံးကျွန်တော်တို့အချက်အလက်တွေစုဆောင်းပြီးတော့နိုင်ငံတကာပြစ်မှုဆိုင်ရာတရားရုံးမှာတရားစွဲနိုင်မှုအတွက်စီမံဆောင်ရွက်နေတယ်ဆိုတာကျွန်တော်ပြောချင်တယ်
အဲ့တော့တရားစွဲဖို့စီမံဆောင်ရတဲ့နေရာမှာကျွန်တော်တို့အဓိကအပြင်တော့တရင်ချက်လက်တွေတပ်ပုံထောက်ထားတွေတက်တွေကနေတော်တော်တိတိကျကျဖြစ်ဖို့လိုအပ်ပါတယ်အဲ့ဒါကြောင့်ပြည်သူတွေအနေနဲ့လည်းဒီလိုမျိုးနေ့စဉ်တူဝါကြုံတွေ့နေရတဲ့အထက်မှာလူ့အခွင့်အရေးချိုးဖောက်ခံရတဲ့ကိစ္စတွေလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ကိစ္စတွေစတဲ့ကိစ္စမျိုးတွေမိမိရဲ့မျက်စိရှိမှမှတွေ့ရဆိုလို့ရှိရင်မတန်းယူတာပါအခြေအနေတွေကိုအတိအကျထိမ့်သိမ်းတာပါနောက်ပြီးတော့တက်ဆိုင်ရာလူ့ခွင့်ရေးဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့အရေးယူနိုင်အောင်စီမံဆောင်ရွက်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ပြည်တွင်း case ချုပ်ဖောက်ဟိုပြည်တွင်းဒီကနေ့တရားဥပဒေစိုးမိုးနိုင်ငံတွင်းတရားဥပဒေစိုးမိုးရေးအပြင်ကျွန်တော်စစ်တပ်ကနေလုပ်ခဲ့တဲ့တကယ့်ကိုဒီမဆန်တဲ့ပြစ်မှုတွေအတွက်လည်းနိုင်ငံတကာခုံရုံးကိုကျွန်တော်တို့စူးစမ်းပြီးတော့တရားစွဲဆိုနိုင်အောင်လှုပ်ဆောင်နေကြတယ်ဆိုတာလေးသိလိုက်ရတယ်ပေါ့နော်နောက်ပြီးတော့အခါကျတော့အထက်လက်ပေါ့နော်ကျွန်တော်ဟိုရင်ခက်ကဆိုရင်ကျွန်တော်သတင်းမီဒီယာခင်မဟုတ်ဘူးဖုန်းနဲ့အင်တာနက်တရားလည်းမလွယ်သေးတော့အလွယ်တကူဒါတွေချုပ်ဖောက်လို့ရတကယ်တော့ညာလဲအခုကျတော့တကယ့်သတင်းမီဒီယာခင်ဖြစ်လာတဲ့အင်တာနက်တွေဖုန်းတွေအလွယ်တကူရှိလာတဲ့ကောင်သူတို့ရဲ့အချက်ပတ်လို့ရတဲ့ဒီကေရိုလေးပြမဆင်သွားတယ်လို့ထင်ရှားနေရပေါ့နော်ဆိုတော့အဲ့ဒါတွေကိုတပ်ပုံမတန်းနေယူထားတာဗီဒီယိုမတန်းနေယူထားတာဒါတွေကိုအချက်လက်တွေစုဆောင်းစုစည်းနေတာပေါ့နော်အဲ့ဒါလေးတွေကလည်းဒါနောက်တစ်ချိန်မှာနိုင်ငံတကာခုံရုံးမှာအဖြစ်အပျက်ရေးယူနိုင်ဖို့အထီးအထောက်ကူပေးတယ်ဆိုတာလေးဆရာရေးဆွေးနွေးဖို့ကလည်းတည်လိုက်ရပါတယ်ပေါ့နော်ဆိုတော့ကျေးဇူးပါခင်ဗျဆရာကိုမင်းကောပါများဖြစ်ဆက်ဆွေးနွေးပေးခြင်းလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဒီပေါ့နော်ဟိုမေးတဲ့ဒုတိယမျိုးပေါ့နော်ဟိုကျွန်တော်နည်းနည်းဆွေးနွေးရလို့နော်ဒီဟိုကျွန်တော်တို့ဒီစစ်ကောင်စီကနိုင်ငံတော်ဘုရားနော်ကျွန်တော်တို့ဒီမြန်မာနိုင်ငံကြီးကိုပေါ့ဗတရားအာဏာသိမ်းပြီးတော့နိုင်ငံတော်ပုံပယ်မှုပြောင်းပြောင်းတင်းတင်းဆောင်ရွက်ခဲ့တယ်ပေါ့ဒါကတော့ဒါဒီသူတို့ဒီပထမတက်မတော်ကွာကွာဒီနိုင်ငံတော်ပုံပယ်မှုပြောင်းပြောင်းတင်းတင်းဆောင်ရွက်ခဲ့တာပေါ့ပြောင်းဆောင်ရွက်ပြီးတော့ဒီကျွန်တော်တို့ဒီပေါ့ပြည်သူအစိုးရဆိုရအဖွဲ့ဝင်တွေကိုမတရားသောပုံမှန်တွေတက်ပြီးတော့ဖမ်းဆီးထိန်းသိမ်းခဲ့တယ်။အဲပြီးတော့ဥပဒေလုံထုံးလုံကြီးရဲ့ဝန်ကြီးတဲ့လှုပ်ဆောင်မှုတွေကိုလည်းလှုပ်ဆောင်ခဲ့တယ်ပေါ့။အဲအဲ့ဒီမှာဥပဒေလုံထုံးလုံကြီးနဲ့ဝန်ကြီးတဲ့လှုပ်ဆောင်မှုတွေတွေကပေါ့နော်ကျွန်တော်ဥပမာတစ်ခုကိုပြောရမယ်ဆိုရင်ဟိုကျွန်တော်ဆက်သွယ်ရေးစကားပြောဆက်ကိုလုံးဝမတွေ့ရှိပဲနဲ့ပေါ့နော်နိုင်ငံတော်အတိုင်ပင်ခံပေါ့နော်ဟိုဟာမီဒီယာဆန်းစုကြည်ကိုဒီပုံမှန်တွေတက်ပြီးတော့တက်ချင်ဆိုတက်ပြီးတော့တရားစွဲဆိုထားတာတွေကိုဟိုအကုန်လုံးသိရပါပေါ့နော်အဲ့ဒီမှာဟို၆ခွေသူအရာရှိရပေါ့နော်၆ခွေသူအရာရှိဟိုဟာရဲအမှုစစ်ကပေါ့အဲ့ဒီနိုင်ငံတော်တိုင်ပင်ခံရဲ့လက်ထဲကနေလက်ဝယ်ရနေဒီစကားပြောစကူမတွေ့ဘဲနဲ့၆ခွေပုံစံကဘလို့အသက်ဝင်သွားတာလေအဲဒါကဟိုဒီစစ်ကောင်စီလက်ထက်မှာဥပဒေကကျောင်းသုံးသွားပြီပေါ့နော်သူတို့လှုပ်ချင်သူတို့လှုပ်နေတဲ့ဟာဆိုတာဒါကျွန်တော်ထောက်ပြတာပါအဲအဲ့လိုဖန်စီအဲ့လိုစကားပြောစက်တွေကိုဗျာအဲ့လိုဒီပုဂုံတွင်းကုံပုံမှာပေါ့နော်ဒီပုဂုံတွင်းကုံဥပဒေပုံမှာရှင်းနေအဲ့လိုဖန်စီမဲ့အရေးယူမဲ့ဆိုရင်ရဲတပ်ဖွဲ့ဝင်တွေပါဟိုနော်ဒီမြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ကဟိုထုတ်ပေးထားတာမဟုတ်ဖိနေကိုပိုင်းတွေဝယ်သုံးနေတဲ့ပြုတ်နိုင်ငံလာတဲ့စကားပြောစက်တွေအများကြီးရှိအဲ့ဒီစကားပြောစက်ကိုင်းနေရဲတွေကိုအရေးကိုမလုပ်တော့ဘူးလားအဲအဲ့ဒါလေးကိုကျွန်တော်ပြောချင်တာပါအခုတော့ဂျာကူနိုင်ငံတော်တိုင်ပင်ခံကိုအပြည့်မရှိအပြည့်ရှာပြီးတော့ဒီရုံးမှရန်ဆိုင်ပြီးတော့ဥပဒေလုံထုံးလုံကြီးနဲ့ဝန်ကြီးတဲ့ပုံမှန်မျိုးစုံတက်ပြီးတော့တရားစွဲတာတွေရှိတယ်အဲနောက်တစ်ခုပြောချင်တာတော့ဗောနော်ဒီတရားသူကြီးတွေတရားရေးဝန်ထမ်းတွေဥရေရာရှိတွေနဲ့ဗောနော်ဒီနန်းစီဒီအန်ရဲတပ်ဖွဲ့ဝန်တွေကိုပြောချင်တယ်ဘာလို့ဆိုတော့ဒီအကြမ်းဖက်ဒီအာဏာသိမ်းစစ်ကောင်စီရဲ့လက်အောက်မှာဗောနော်တရားမဝင်ဆန်းဆောင်နေကြတဲ့ဒီတရားသူကြီးတွေတော့အဲ့ဒီဟိုကဟိုဥပဒေရရှိတဲ့ရတဖို့နေရဥပဒေကိုလေးစားလိုက်နာပြီးမတရားမှုတွေကိုပေါ်ထုတ်ရေးယူရမယ့်အစားဒီစစ်ကောင်စီရဲ့နိုင်ငံတော်သစ္စာပုံပြမှုသစ္စာပုံပြပုံကံမှုပေါ့နော်ပုံကံမှုလူခွေရေးချိုးပေါက်မှုနဲ့ဒီရာဇဝတ်မှုရားစွာကိုသူတို့တွေကဥပဒေနဲ့မညီတာဘူးတည်တည်ကြီးနဲ့အပိနေသူတွေအဘိကူကြီးဆောင်ရနေသူတွေဒီလိုနေတယ်လို့ကျွန်တော်ကတော့ထင်တယ်ဗျ။အဲအဲ့ဒီအတွက်ပေါ့နော်ကျွန်တော်တို့ဒီဟိုတော်လိုင်းကြီးအောင်မြင်သွားပြီးတဲ့အချိန်မှာအောင်မြင်သွားတဲ့အချိန်မှာကျွန်တော်တို့လို့ပေါ့နော်ဒီ NGO အစိုးရပေါ့နော်မြို့သားညီညီအစိုးရပြည်သူအစိုးရအနေနဲ့ဒီအကျင့်ပြတ်ခြားစားခဲ့တဲ့ဒီ Nancy Syrian ဝန်ထမ်းတွေဒီ
အဲ့ဒါမျိုးပေါ့နော်ဒီအသေးစိတ်ပေါ်ထုတ်ပြီးတော့ပြည့်ရောက်ပြည့်ပြတ်တတ်တာရေးဖို့အတွက်လေတိုက်တွန်းခြင်းနဲ့တိုက်တွန်းခြင်းနဲ့ပေါ့ဒီကျွန်တော်တို့ဒီပြည်သူအစိုးရပေါ့နော်ပြီးတော့ဟိုပြည်သူတွေအနေနဲ့ပေါ့နော်ပြည်သူတွေအနေနဲ့ပြည်သူတွေကိုလည်းကျွန်တော်ပြောချင်တာလေးတစ်ခုရှိပါတယ်ဗျဒီပြည်သူတွေအနေနဲ့လည်းပေါ့နော်ကျွန်တော်တို့ဒီအမျိုးသားညီညွတ်အစိုးရ NG အစိုးရပေါ်ကိုပို့ပြီးတော့ပေါ့နော်ရခိုင်အထက်ပို့ပြီးတော့ဒုံကြီးပါကျွန်တော်တို့ဒီတော်လန်ရေးတီဟာမကြခင်မှာပဲအောင်မြင်တော့မှာပါဟုတ်လက်ရှိဖြစ်ပေါ်နေတဲ့ဒီအခက်အခဲတွေကိုပေါ့နော်ရင်ဆိုင်ပြီးတော့အတင်းထားပြီးတော့တောက်ခံထားပေးကြပါကျွန်တော်တို့ဒီ NG အစိုးရကိုရောဒီ PDS တွေကိုရောဟိုဒီ Syrian ပေါ့နော်ကျွန်တော်တို့လို Syrian ဝန်ထမ်းတွေကိုရောဒီထက်ပို့ပြီးတော့အရင်ကထက်ယုံကြည်စွာနဲ့မိမိတတ်နိုင်တဲ့ဘက်ကနေဒီထက်ပို့ပြီးတော့ကူညီပေးကြပါထောက်ပံ့ပေးကြပါလို့ပြောချင်ပါတယ်အဲနောက်တစ်ခုပေါ့နော်ဟိုပြည်သူတွေအနေနဲ့ပေါ့နော်ဟိုဒီဆောင်ရံရှောင်းရံပေါ့ဒီရှောင်းရံဟိုဒီဥပဒေတွေနဲ့ပတ်သက်ပြီးတော့မပြောချင်တော့ဘူးဗျဘာလို့လို့ဆိုတော့ဥပဒေဆိုတာခုနဟိုကျော်ဟာဆရာဦးမင်းလုံးပြောသွားသလိုပဲကျွန်တော်တို့မြန်မာနိုင်ငံဥပဒေပြတ်သုံးသွားပြီမရှိတော့ဘူးအဲ့ဒီတော့ဟိုမိမိရဲ့ဒီစိတ်တက်လေးနဲ့ပဲပေါ့နော်မိမိရဲ့အသိစိတ်လေးနဲ့ပဲဒီနိုင်တာပြီးတော့နေထိုင်ကြည့်ကြမှာလို့အဲ့ဒါလေးပဲပြောခြင်းတယ်ဘာလို့ဆိုဥပဒေတွေနဲ့ကျွန်တော်ဟိုသူတို့ထောက်ပြပြီးတော့ဒီလိုတွေဆောင်လို့ရပါတယ်ဒီလိုတွေရှောင်လို့ရပါတယ်ပြောနေလေအလကားပဲဘာလို့ဆိုဥပဒေဆိုတာကျွန်တော်နိုင်ငံမှာပြတ်သုံးသွားကြီးပြတ်သုံးသွားကြီးဖြစ်တဲ့အတွက်မိမိကိုယ်ကိုမိမိဂရုစိုက်ကြပါလို့ပြည်သူတွေနေနေလေဟိုကျမကြီးရောလုံချုံကြီးရောဂရုစိုက်ကြပါလို့ကျွန်တော်အဲ့ဒါလေးတော့ဟုတ်ကဲ့ပြောချင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဆရာတို့နေ့အလုံးဒီနေ့မှာဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးမှုလေးကိုအနှစ်ပြန်ချုပ်ရလို့ရှင်တော့ကျွန်တော်ဒီနေ့ရေးထားတဲ့ခေါင်းစဉ်လေးကတရားဥပဒေစိုးမိုးမှုပျောက်ဆုံးခြင်းပေါ့နော်အဲ့တော့တရားဥပဒေစိုးမိုးတဲ့ဆိုတဲ့နေရာမှာကျွန်တော်ကြားဖူးတဲ့စကားတစ်ခုကဥပဒေပြဋ္ဌာန်းတဲ့ဥပဒေဆိုတာပေါ့နော်လူတွေကိုချိန်ချောက်တာမဟုတ်ဘူးလူတွေကိုထိန်းချုပ်တာမဟုတ်ဘူးလူတွေကိုကာကွယ်ပေးဖို့အတွက်ပြဋ္ဌာန်းတာပေါ့နော်အဲ့တော့တရားဥပဒေစိုးမိုးရေးဆိုတဲ့နေရာမှာလည်းထုံနည်းလကောင်းပြပေါ့ပြဋ္ဌာန်းထားတဲ့ဥပဒေတွေကတရားမျှတမှုရှိဖို့လိုတယ်အဲ့အတွက်ဆရာမဲလွင်ဦးဆွေးနွေးသွားသလိုကျွန်တော်တို့အတူပဲပြတဲ့မန်တိုင်၃ခုပေါ့နော်ဒီမန်တိုင်၃ခုကဟန်ချက်ညီညီနဲ့အလုံးလုံးနေဖို့လိုတယ်တခုနဲ့တခုကျွန်တော်တို့ check and balance လုပ်ပြီးတော့မှာဒီတရားမျှတတဲ့ဥပဒေတွေကိုပြဋ္ဌာန်းရတယ်ပေါ့နော်အဲ့ဒီဥပဒေတွေအတိုင်းအုပ်ချုပ်ရေးခန္ဓာကလည်းအုပ်ချုပ်ရတယ်ဒါကြီးကျွန်တော်ရှိတယ်ပြီးတော့ဒါစိုးမိုးမှုရှိဖို့ဆိုလို့ရှိရင်ဒီပြဋ္ဌာန်းတဲ့ဥပဒေအောက်မှာလူတွေအကုန်လုံးဒီတသားတည်းရှိနေဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာဆရာကိုမင်းပြောသွားသလိုမျိုးအခုဆိုရင်ကျွန်တော်တို့ဒါပြည်သူအစိုးရခေါင်းဆောင်တွေကိုတက်ချင်တဲ့ပုံမှန်တက်ပြီးတော့ရေးယူရှင်တို့ရေးယူတယ်တစ်ဖက်မှာလည်းအဲ့ဒီလိုလုပ်ရဲဥမာသဘာဝပေးဆိုရင်ဒါနဲ့ပတ်သက်လို့ထောင်နေထောင်ချပါတယ်ထောင်ချတယ်ရေးယူဖို့ကြိုးစားတယ်တစ်ဖက်မှာလည်းလူစုလူဝေးလုပ်တဲ့ဟာတွေလည်းအများကြီးပဲရှိနေတယ်ပေါ့နော်ဆိုတော့အဲ့လိုလုပ်ရှင်ကလုပ်နေတဲ့တက်ချင်တဲ့ပုံမှန်နဲ့တက်တဲ့ပြီးချင်တဲ့အဖြစ်တန်ပြီးနေကြတဲ့ကိစ္စတွေကျွန်တော်တို့အများကြီးပဲတွေ့နေရတယ်ပေါ့နော်အဲ့မှာမှဆရာမင်းနဲ့ဦးစွေးနေသွားတယ်လို့ဆိုလို့ရှိရင်ဒါလွတ်လပ်တဲ့တရားစီရင်စနစ်ရှိရတယ်ဥပမာအဖြစ်ဒီတရားသူကြီးတွေမှာလွတ်လပ်တဲ့လုံဆောင်ပိုင်ခွင့်တွေရှိရတယ်ပေါ့နော်အဲ့တော့အခုဆိုရင်ဒီအာဏာအကုန်လုံးကိုတူတူတယောက်တည်းရပဲချုပ်ကန်ထားတယ်လုံမလွတ်လပ်ခွင့်မရှိတဲ့အခါကျတော့ဒီတရားသူကြီးတွေအနေနဲ့လည်းဘလို့မှမမတရားဘက်ကယက်တည်ပြီးတော့ဆုံးဖြတ်ချက်ချနိုင်ဖို့ဆိုတာမဖြစ်နိုင်တော့ဘူးပေါ့နော်ခဏကိုမင်းပြောသွားသလို non CDM တရားသူကြီးတွေအနေနဲ့လည်းသူတို့ဘလို့မှဒါဒီစနစ်အောက်မှာရှိနေတဲ့အတွက်ပြည်သူကိုဘလို့မှအကာအကွယ်ပေးနိုင်မှာမဟုတ်ဘူးပေါ့နော်ဆိုတဲ့အတွက်ကျွန်တော်တို့ပြည်သူလူထုရဲ့လက်ရှိအနေအထားဒီတရားဥပဒေရဲ့အကာအကွယ်လုံးဝရမနေကြဘူးပေါ့နော်အဲ့ဒီတရားဥပဒေစိုးမိုးမှုကိုပြဋ္ဌာန်းရတဲ့အစိုးရတွေကကပြောတဲ့ရဲတပ်ဖွဲ့ဝင်တွေကအစပြည်သူလူထုကိုပြန်ပြီးတော့အကြမ်းဖက်နိုင်ကျင့်နေတဲ့ကာလမှာဘလို့မှအကာအကွယ်မရှိဘူးလို့ကျွန်တော်တို့အနေနဲ့မှတ်ယူပါမယ်ပေါ့နော်အဲ့တော့လွန်ခဲ့တဲ့9နှစ်2015 2020ကာလကိုသွားကြည့်လိုက်လို့ရှိရင်အခုတက်ဆိုင်တော့အချိန်နေဗိုက်တာအပြင်ကောင်းနေဆိုတော့ညလည်းတကယ်အရေးကြီးတဲ့နေရာတွေကိုဒီစစ်တပ်ဆက်အာဏာရှင်ကပဲချုပ်ကင်ထားတယ်ဆိုတော့လေဒါတစ်ချိန်ကဥပဒေအရကျွန်တော်အားလုံးတိပြီးကြပြီးသားဖြစ်မယ်ပေါ့နော်ဆိုတော့အဲ့တော့တို့နဲ့သွားထိလိုက်တဲ့ကိစ္စတွေမှာလည်းကျွန်တော်တို့ကတရားမျှတမှုမရခဲ့ဘူးဒါပြီးခဲ့တဲ့ပြည်သူအစိုးရလက်ထပ်လို့ပြောပေးရ9နှစ်တာကာလမှာဒီလိုနေထားမှာရှိခဲ့တယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့ကလုံးဝကိုတရားဥပဒေစိုးမိုးမှုပြတ်သုံးပျောက်ဆုံးသွားပြီပြောလို့ရတယ်ဆိုတော့ကျွန်တော်တို့တော်လန်ရေးရဲ့ပန်းတိုင်ဒီပါလဲလို့မင်းရင်တော့ဒီဆက်အနာရှင်စနစ်လုံးဝအမြက်ပြတ်ပြတ်သုံးရေးဖြစ်တယ်ပေါ့နော်ဆိုတော့ဒါမှသာကျွန်တော်ပြည်သူလူထုကတရားဥပဒေစိုးမိုးမှုရလာမယ်ရတော့မှဒီတရားဥပဒေစိုးမိုးမှုရအောင်မှကျွန်တော်ပြည်သူလူထုတွေကအကွယ်ရလာမယ်ပေါ့နော်အဲ့တော့ခုနကဆွေးနွေးသွားသလိုပဲရဲတပ်ဖွဲ့ဝင်တွေကဒီလိုမျိုးတရားဥပဒေစိုးမိုးမှုမရှိတဲ့အတွက်အချင်းပြတ်ချစားမှုတွေလုပ်တယ်အဲ့မှာပြည်သူလူထုကပို့ပြီးတော့မှအခက်အခဲဒုက္ခရောက်လာတယ်ဒီလိုအနေအထားတွေကအစကျွန်တော်တို့ပြန်ပြီးတော့ဟိုကာကွယ်နိုင်ဖို့တရားမျှတမှုကိုတောင်းဆိုနိုင်ဖို့ပြည်သူတွေရဲ့ဘဝလုံခြုံမှုရဖို့ဒီကျွန်တော်မျိုးတော်လည်ကြီးရဲ့ပန်းတိုင်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့ဒီ
ရေဒေါ်လာရအောင်မြင်သည့်အထိပေါ်ကျွန်တော်တို့ဒီတူတူအကုန်လုံးကနေအားမလျှော့စတဲ့ဆက်ပြီးတော့ပါဝင်ပေးကြဖို့လေကျွန်တော်ဒီစီစဉ်လေးတိုက်တွန်းပေးတိုက်တွန်းချင်ပါတယ်အဲ့တော့ဒီစီစဉ်ကိုကြည့်ရှုပေးတဲ့ပရိသတ်များဆင်ပြီးတော့ကြည့်ရှုပေးတဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ပါတယ်ဒီမှာချိန်ပေးပြီးတော့ဆွေးနွေးပေးတဲ့ဆံမင်းလွင်ဦးနဲ့ဆရာကိုမင်းကိုလည်းကျေးဇူးတင်ကြောင်းဖတ်လောင်းပြီးတော့ပြောဆိုချင်ပါတယ်